Microsoft ရဲ့ Message Service Windows Live Messenger ကိုမိတ်ဆက်ပြီးစလေးနေအကြာလာမယ့်မလမှာစတင်ရန်နာတော့မှာဖြစ်ပါတယ်။လက်ရှိ Windows Live Messenger သုံးတဲ့သူတွေအနေနဲ့ Skype ရဲ့နောက်ဆုံး version ကိုပြောင်းထားမယ်ဆိုရင် Messenger က contact တွေကိုပြောင်းယူနိုင်မယ်လို့ပြောထားပါတယ်။ Apple ကုမ္ပဏီကတခြား ကုမ္ပဏီရဲ့ mobile ဝင်ကိုချိုးဖောက်ခဲ့တဲ့အတွက်ရောကြီးအမေရိကန်ဒေါ်လာ368သန်းပေးရောဖို့တရားရုံးကဆုံးဖြတ်လိုက်ပါတယ်။ Apple ရဲ့ video chatting FaceTime ဟာ Vanex X ရဲ့ mobile လေးခုကိုချိုးဖောက်ထားတယ်လို့အမေရိကန်တရားရုံးတရုံးကဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ Apple ကတော့သူတို့ mobile ခွင့်ကိုမချိုးဖောက်ပါဘူးလို့ညှင်းဆိုထားပါတယ်။လူမှုကွန်ရက်တွေမှာဓာတ်ပုံတွေမျှဝေနိုင်တဲ့ Instagram ဟာအခုတော့ web အခြေတည်တဲ့အထည်ကိုတိုးချဲ့လိုက်ပါတယ်။ဒါတော့သူတို့ရဲ့ဓာတ်ပုံတွေကိုလူမှုကွန်ရက်မဟုတ်တဲ့web ပေါ်မှာလည်းတွေ့နိုင်တော့မှာပါ web design ကလည်း facebook မှာ share တဲ့ပုံစံမျိုးမနှီးရိုးစွဲမှုပုဂ္ဂလလွတ်လပ်ခွင့်ကိုသတိပေးစောင့်ကြည့်နေတဲ့သူတွေကတော့ဓာတ်ပုံတွေကိုဒီလိုအလွယ်မျှဝေလို့ရမယ်ဆိုရင်အနေရများတယ်လို့သတိပေးနေကြပါတယ် American သမ္မတ Barack Obama ဟာဒုတိယသက်တမ်းအတွက်ထပ်မံရွေးခံရပြီးနောက်မှာ Twitter မှာ message share လိုက်တာမှာစံချိန်ကျိုးသွားပါတယ်မူလစံချိန်ရှင်ကတော့ဆဲဂျော့တက်တူရဲ့အသေးဆွဲအဆိုတော် Justin Bieber ဖြစ်ပါတယ်